ပြင်သစ်သမ္မတအီမာနျူယ်မာခရွန်ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်သမ္မတဦးဝင်းမြင့်နဲ့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းဖမ်းခံရတဲ့နိုင်ငံရေးကျင်းသားတွေအားလုံးကိုချွင်းချက်မရှိအမြန်ဆုံးလွှတ်ပေးဖို့စာရေးသားတောင်းဆိုခဲ့ပါတယ်။ဒါ့အပြင်စစ်တပ်ရဲ့မတရားဖမ်းဆီးမှုခံနေရတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့ကျန်းမာရေးအခြေအနေယိုယွင်းလာမှုတင့်လျော်တဲ့ကျန်းမာရေးစောင့်ရှောက်မှုခံယူဖို့အခက်အခဲကြုံနေရတာကိုသားဖြစ်သူကိုထိန်လင်းကပြောပြလို့သိရတဲ့အတွက်အလွန်စိုးရိမ်မိတယ်လို့ပြင်သစ်သမ္မတကစာထဲမှာရေးထားပါတယ်။ဒီစာကအခုနှစ်ပိုင်းအတွင်းမှာကမ္ဘာထိပ်တန်းခေါင်းဆောင်တဦးကဒေါ်အောင်ဆန်းစုကြည်ရဲ့ကျန်းမာရေးနဲ့ပြန်လွတ်မြောက်ရေးအတွက်အလေးထားတောင်းဆိုတဲ့စာဖြစ်ပါတယ်။ပြင်သစ်နိုင်ငံရဲ့တနာဂရုဏာတရားအားပေးမှုနဲ့မိတ်ဆွေကောင်းပိသားခြင်းတို့အတွက်လှိုက်လိုက်လဲခံစားရကြောင်းဒါဟာအမှန်တရားငြိမ်းချမ်းရေးနဲ့လွတ်မြောက်ရေးတို့ကိုနှုတ်ပိတ်ထားလို့မရဘူးဆိုတာကမ္ဘာတဝန်းကလူတွေကိုအသိပေးလိုက်တဲ့ခေါင်းဆောင်မှုတစ်ရက်ဖြစ်ကြောင်းကိုထိန်လင်းကပြောထားပါတယ်။အသက်ကြီးလာပြီဖြစ်တဲ့သူ့မမေဟာအချုပ်နှောင်ထဲမှာကျန်းမာရေးမကောင်းတော့ကြောင်းသူ့မမေဟာနိုင်ငံလွတ်လပ်ရေးအတွက်သူ့ဘဝအသက်တာတစ်လျှောက်စ조사ဆောင်ရွက်ခဲ့သူဖြစ်ကြောင်းနဲ့သူ့မမေလွတ်မြောက်ခြင်းဟာလူအခွင့်အရေးနဲ့လူကုန်သိက္ခာအတွက်သာမကမြန်မာပြည်ရဲ့လွတ်မြောက်ရေးနဲ့ငြိမ်းချမ်းရေးအတွက်လည်းအရေးပါဆုံးဖြစ်ကြောင်းကိုထိန်လင်းကရေးသားထားတာဖြစ်ပါတယ်။ပြင်သစ်သမ္မတရဲ့စာထဲမှာ2020နိုဝင်ဘာ10ရက်ရွေးကောက်ပွဲဟာလွတ်လပ်ခဲ့တယ်လို့ပြင်သစ်အပါအဝင်နိုင်ငံတကာကအသိအမှတ်ပြုကြိုဆိုခဲ့ကြောင်းဒါပေမဲ့စစ်တပ်ရဲ့ရက်ဆက်ကြမ်းကြုတ်သွေးထွက်တန်ရုပ်ဖြစ်စေတဲ့တုံ့ပြန်မှုတွေကြောင့်နိုင်ငံနဲ့ပြည်သူတွေအတွက်စိတ်မကောင်းဖွယ်ကာလရှည်အကျပ်တဲတွင်ကြာရောက်ခဲ့ကြောင်းပြောထားတာဖြစ်ပါတယ်။ဒီအခြေအနေကအိန္ဒိချင်းနိုင်ငံတွေအပေါ်တက်ရောက်တယ်လို့ပြင်သစ်နိုင်ငံနဲ့ဆက်ဆံရေးကိုလည်းကမောက်ကမဖြစ်စေခဲ့တယ်လို့ဖော်ပြထားတာပါ။ဒေါ်အောင်ဆန်းစုကြည်နဲ့ပြည်သူတွေလူလားတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်မျှော်မှန်းချက်တွေတရားဥပဒေစိုးမိုးမှုမြန်မာပြင်သစ်နှစ်နိုင်ငံကြားနိုင်ငံရေးစီးပွားရေးယဉ်ကျေးမှုအရာဆက်ဆံရေးတွေကောင်းမွန်ဖို့အပြည့်အဝထောက်ခံအားပေးတယ်လို့ရေးသားထားပါတယ်။မြန်မာပြည်သူတွေအသက်အန္တရာယ်နဲ့ကြုံတွေ့နေရချိန်မှာပြည်သူတွေနဲ့ရှင်တွဲရပ်တည်တယ်လို့အကြမ်းဖက်မှုတွေလျော့ပါဖို့တရားဝင်နိုင်ငံရေးကောင်းဆောင်တွေရေးဆွဲထားတဲ့ငြိမ်းချမ်းရေးလမ်းကြောင်းကိုထောက်ခံအားပေးဖို့ဆန္ဒရှိတယ်လို့လည်းစာထဲမှာဖော်ပြထားပါတယ်။ဒေါ်အောင်ဆန်းစုကြည်ကြမ်းကြမ်းမာပြန်လွတ်မြောက်ပြီးမိသားစုနဲ့ပြန်တွေ့ဆုံနိုင်မယ်လို့မျှော်လင့်ထားတယ်လို့လည်းရေးသားထားတာပါ။နောက်ဆုံးမှာမြန်မာပြည်သူတွေအားလုံးချမ်းသာသလိုနိုင်ငံကိုငြိမ်းချမ်းပြီးဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်လာဖို့အခွင့်အလမ်းရရှိစေရေးပံ့ပိုးဖို့လည်းအသင့်ပြင်ထားတဲ့အကြောင်းပြင်သစ်သမ္မတမက်ခရွန်ကစာရေးသားထားတာဖြစ်ပါတယ်ရှင်။သွေးလုံတုပ်ကွေးလက္ခဏာတွေသတိပြုပါ။အဖျားကြီးခြင်း၊အန်ခြင်း၊ဗိုက်အောင်ခြင်း၊ကြွက်သားများနာကျင်ခြင်း၊အနီစက်ထွက်ခြင်း၊မျက်နှာနဲ့လည်ပင်းအသားတွေနီလာခြင်းအစားအသောက်ပြတ်ခြင်းဝန်းလျှော့ခြင်းဒါတွေဟာသွေးလွန်တုပ်ကွေးလက္ခဏာတွေဖြစ်ပါတယ်။ဒီလိုလက္ခဏာတွေတွေ့ရပြီဆိုရင်တော့ဆရာဝန်စီသွားပါ။အရေးကြီးဆုံးကတော့အရေးများများ